Anatta sore dia. Dakare dharma de sanama atta chiya. Kan sore sirna ambe chu tamamara mi sikku yanu anga biya bi. Sirna menno dana ne chide sirna sore tenkhara khanna le tamman tam wi anga biya bi varami hoi. Sirna sore nanma le tamwa. ဘောကြရအောင်ကံစရာဘုရားခေါ်တာစေနာနန္ဒမခေါ်တယ်နန္ဒမခြင်းလေတရားဓမ္မတွေကခက်ခက်ခက်ဒီစေနာလေးခန္ဓာကိုယ်လေးခန္ဓာထဲမှာဘေကန္တာကျွမ်းတဲ့ဘုံနဲ့ပြောတာသင်္ခါရခန္ဓာလေးကျွမ်းဘယ်လဲကျွမ်းပါလဲသင်္ခါရခန္ဓာကျွမ်းဒါပြန်သင်္ခါရအနတ္တသင်္ခါရရဲ့အကြောင်းပြောအတ္တအဘုဒ္ဓနိုင်ရံသင်္ခါရအဘာရယသံဝတိယ လဘိတ္တသင်္ခါရေတုအုံးမေသင်္ခါရဟောတုယတမအစခောဘိတ်္ခေသင်္ခါရအနတ္တစေနာရိပါသောတသမသင်္ခါရအဝတေယံသံဝတေယံဒီလဘိတ္တသင်္ခါရေတုနဲ့အနတ္တလက္ခဏာသုံးများသင်္ခါရအနတ္တလို့ခေါ်တယ်မဟုတ်ဘူးစေနာဥပါဟောလိုက်အနတ္တလို့ခေါ်တယ်အနတ္တလို့ခေါ်ကြတာဘုရားဓမ္မရဲ့ဖြစ်ပြီးပြည့်တဲ့သဘောပဲရ အဲ့ဒါလေလူသွားရရိပ်ပါခဲ့လို့လိုက်ပြီးဒီကလာနေတဲ့လူတိုင်းကိုရှင်းတယ်အနတ္တအတ္တဖြစ်ပါဘောလို့ဘုရားဘာသာမှာဆုံးဖြတ်ချက်ချလိုက်အနတ္တဘာဖြစ်ပါအနတ္တဘုရားအနိုင်တာမပြင်းမဖြစ်ဘူးသဘောအားလုံးရဲ့ဓမ္မတွေမပြင်းဘူးဘုရားဘုရားဘာသာမှာရှိတဲ့အတ္တဝါဒတည်းရှိသာလို့ဘုံတော့ကံမဝါဒီတည်းရှိကံကိုမပြတ်ဘူးလို့ယူတဲ့တည်းရှိ ဒီမြတ်ဘုရားမင်းအနတ္တလက္ခဏာသုံးနေတဲ့ပေရှားဟောလိုက်တယ်သူအနတ္တတွေအပါဝင်ဖြစ်ပါဘုရားမပါဘူးအနတ္တတွေအပါဝင်ဖြစ်ပြီးဒီကရသွားတော့တယ်ဆိုတာဒကာဓမ္မတွေရှင်းရှင်းလင်းလင်းမှတ်ထားပြီးတော့ဒါပြန်လူသွားရရိပ်ပါတယ်လို့လိုက်နေတယ်လို့သရက်ခါကဒကာဓမ္မတို့တနေ့ကပြောသလိုနေ့ရက်ချက်ဆောင်းပြီးဒီကရတတ္တဝါတွေမှာအာကာမိကံဖတ်ဆိုကြတာ ပြီးပါစေတော့ချုပ်ပြီးကလာချင်းရှောင်းဆောင်ဟောတာမှတ်ပါဘုရားနိတ္တခတိသနာကြတော့သင်္ခါရအနတ္တဟောလိုက်သင်္ခါရစေတနာဆိုတဲ့သင်္ခါရကံလေးကအနတ္တနာဟုတ်ဆိုတော့အနတ္တဟုတ်ပေါ့ဗျာဘာကြည့်ရအောင်အရင်စေနာရိယနောက်ကလိုက်နေပါလားအနတ္တပြုလိုက်နေရမှာပဲချုပ်ပါလားလို့မေးမယ်ပြုလိုက်နေရမှာပေါ့ဗျာဒါပြန်အဲ့ဒါမှန်ထားလိုက် နော်ပြည့်ခေါ်လိုက်များနော်အနတ္တဆိုခေါ်လိုက်ဘဒ္ဒဝါတွေငဲ့ပြီးနေရတဲ့ဆောင်းပြီးဒီကရာတိဘုရားနေရာညနေရာကြတဲ့ခါကျလူသွားရရိပ်ပါလို့ပေါ့ကွာသူကနောက်ကလိုက်နေတာပဲကာမိကံဖနဲ့မင်းတို့နေကြရတာကမ္မတဘောကမ္မနဲ့မင်းမိဥစ္စာတခါလေးဘုရားကကမ္မတဘောကမ္မသာရောအဲဘိနတ်တို့များခေါ်လိုက်ပြီးဖြစ်ချင်းဒကာဓမ္မတို့ မယူရလိုက်ချင်းကံပေါ်ပါသက်တရာဖြစ်ဖြစ်သဘောကြပါမယူရလိုက်ချင်းကံပေါ်ပါသက်တရာဖြစ်ဖြစ်ဉာဏ်ရဲ့အတော့ကမြဲလိုက်ပြီးဒီကရာနေတော့ဒုက္ခဆင်းရဲရှိတယ်ဥဒ္ဒုကံကောင်းနေနောက်ကလိုက်နေတာပဲကာမိကံဖရိယာမြင်းကောင်းချောက်ပြီးဒီကရာနေတယ်ဆိုတော့သူတို့ကဘယ်တော့မှမပြည့်စည်တဲ့တရားတနေ့ကပြောသူထိုးလဲမကြံဆွဲထူတဲ့သဘောဟမ်စီဝါရောက်သွားမယ်ဆိုလို့ရှိရင်သူကချက်ပေးတဲ့သဘော မကြမ်းပါဘူးရှင်သူကနေကြမ်းမအောင်လုပ်ပေးမယ်သဘောဒီမရောက်ဘူးရောက်ပါတော့သူကနောက်ကတခါတည်းဒကာဓမ္မတွေကိုအမေဖေကလေးလေးသွားတဲ့နောက်ကအမေဖေကနေပြေးကြတယ်မလဲမပြောင်းနှမုံးလေးဆွဲပြေးကြလားနောက်ကလိုက်နေသလိုလိုက်တဲ့အိပ်ပင်မျိုးယူထားလို့ရှင်းဘာလို့ဖြစ်ကြမလဲရှင်းကြရပါဘုရားအဲ့ဒါဗုဒ္ဓဘာသာမှာရှိတယ်လို့ဘုန်းကြီးကပဲယူလိုက်ပါတယ် ဘယ်နဲ့ဆိုကြမလဲရှိပါဘုရားဗုဒ္ဓဘာသာမှာရှိတဲ့ဒိဋ္ဌိတွေလို့ဆိုလို့ရှိရင်ကံပေါ်မှာသတ္တရာတွေရှိနေခိုင်နေရတယ်လို့ယူတဲ့သတ္တရာတွေရှိမရှိရှိပါဘုရားဒါပြန်အနတ္တလက္ခဏာသုံးနဲ့ညှိလိုက်တဲ့အခါကျတော့သူမြဲတဲ့တရားလားမမြဲတဲ့တရားမမြဲတဲ့တရားသင်္ခါရအနတ္တသင်္ခါရဆိုင်ရံဘုရားအတ္တအဘိဓါတကယ်လို့မင်းတို့နောက်ကလိုက်နေတယ်လို့ဆိုညာအောင်လား နိုင်ရံငင်္ဂရာအဘာရယသံဝတိယဒီသင်္ခါရာရိယပြည့်စုံရအကြောင်းကိုမရှိဘူးတဲ့မနက်နောက်ကလိုက်နေတယ်ဆိုလို့ရှိရင်မှန်ပါလားရှိသေးရလားမရှိပါဘူး
La vera sa dengare eume dengara hodi eume dengara mahe dumbi. Didengara machisidri. Abudu sena verma malajidri. Kudu sena randana gala in desidri. Yaya. Mayara. Oh, that is another very good. No? No, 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 မာဘောင်းမယ်ဆိုတာတော့ကြာ။ဟဲ့။အဲဒေဂရမရီနေနိုင်ကြီးနေတဲ့မှာတန်ဆောက်ချက်မဟုတ်ဘူး။တန်ကိုရှင်းပြနေတယ်ဆိုတာမှတ်ကြမှာနော်။ဒါဆိုရင်လူလောက်တဲ့ကံတွေကအဟောတိကံပဲဖြစ်ရတော့မလား။ဘုရားလို့ဒေဂရမရီကမေးဖို့မလား။မေးပါဘူး။ဒေဂရမရီအဟောတိကံလည်းရှိတာပဲ။အဟောတိကံမဟုတ်တာလည်းရှိတာပဲလို့ဘုန်းကြီးကပဲဖြေထုတ်ပါတယ်။အဟောတိကံလည်းရှိတာပါပဲ။ တော်ကြ။အဟောတိကမဟုတ်တာတွေရော။ရှိပါ။နော်အဟောတိကမဟုတ်တာ။အဟောတိကနဲ့ရှိပါသေးတော့ဗျာ။အဟောတိကမဟုတ်တာတွေကတော့ဘယ်လိုများပါလိမ့်မလဲလို့မေးတဲ့အခါကြက်လို့ရှိရင်ဒီကံအဒီမှာပဲချုပ်။ဆွမ်းတော်တင်တဲ့နေရာမှာဆွမ်းတော်တင်တဲ့စေနာကံလေးကဆွမ်းတော်တင်တဲ့နေရာမှာချုပ်။မေးတဲ့စေနာကံလေးကမေးထုတ်တဲ့နေရာမှာချုပ်ပါ။မေတ္တာပို့တဲ့စေနာကံလေးကမေတ္တာပို့တဲ့နေရာချုပ်ပါ။ချုပ်ရပါပ
Tây yên yêu lệch đội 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 tây yên yêu Malaysia, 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 Nadu ra đi được đi ra hô đi gắn chia lò mala lò mìa hô đi gắn đô chen. Tay ra mãi nếu mà mày học đi hô đi gắn đô mất chị đi vào. Bà bây giờ vinh nha gắn nha chị đi đâu. Bà bây giờ vinh nha gắn nha chị đi. Hô đi gắn đô mất chị bà bù lò phun nha gắn chị bà. Raja, tu ra mày gắn mà mày. Tu ra mày gắn mà mày bè sửa vào raja. Gain đã đến. Tu mà lại gain này, vậy luôn nha. Tuy nhiên, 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 tuy giúp đi ai đi gom bao nhiêu, bự gì gan sợ là xin làm không được, ăn ăn này ai yêu mình được, bự gì gan, bao giờ, mình nói gan sợ là mình nói là cam làm không được, em đúng nói là giờ là bây giờ mình nói gì cả không chịu, em thấy chân tiêm chân bị gì cả là lạt, mình nói gì cả là chi hết bao nhiêu, ấy đi rồi, đi nay là, đi nay mà về chụp để được cái đó mà để chụp thế chứ. เบญจกุระเสนาเยอยู่ยอเบญจกุระเนี่ยชุบครับเตียนน่ะเสนาเนี่ยเตียนน่ะเรียกเขาชุบครับเตียนน่ะเนี่ยมาไปชุบไปแล้วมโนเรามาวงเหมี่ยวไปได้กันน่ะเนี่ยเบญจุจะเลยวงเหมี่ยวไปเสนาเลยฤตังกาลุจะเลยวงเหมี่ยวไปเสนาเลยฤวงเหมี่ยวไปใส่เนี่ยวงเหมี่ยวไปก็ไม่ได้ยึดติดอะไรกระหม่าวงเหมี่ยวไปเนี่ยชุบครับครับมันไล่รู้เนาะครับมันไล่ได้ขึ้นเพียงเวลาพี่อ่ะมาเราอุ้มลูก ไม่รู้ไม่รู้ล่ะรู้อ่ะรู้ไปได้กันแล้วเพียงชาเถอะโอ้ด้วยกันมาดูรอมาไล่ตามมาเว้ยตัวก็ตัวเนี่ยอลารู้ปอเลยลูกอ่ะมันน่ะไล่ด่าล่ะโหมาอลารู้ปอล่ะไล่จําไม่ได้
Raja. Like your leg, Ella. Bello Bovari. Dima, Bama Shinshin Nan Yunne. Bama Shinshin Nan Yunne. Bama Shinshin Yunne. Yiva Vai Chu Ho Bama Le Dima. Tu Dambe Gangel, Shido, Kuma, Dina Yuga, Dirin Shogu, Kuma Nan Yuga, Le. Kuma Bama Shinshin Sin Nan Yunne, Bama Shinshin Nan Yuga, Boya. Bhaja. ดาเพียงเนี่ยธรรมะรู้อลารู้ขอราโกตาโซราบานอกกันไล่นี่เลยสุดาเนี่ยถ้าหลุดมันเลยจังเนี่ยถ้าสุดาซ้อมอยู่กันเนาะครับเนี่ยถ้าไล่ไปมันไล่ไปจริงๆเอ้ยถ้าอย่างตะนี่ก็เลยเปล่าแกอนันตระนี่อยู่ได้สิทธิ์เสรีกันมาปฏิบัติวันนั้นสิทธิ์เสรีกันธรรมานันตระพิเศษน่ะพิเศษสุดอะยิน อะเย็นสึกเสยได้ชุบไปกาล่ะเนาะสึกสึกเนาะสึกเสยได้พอแล้วครับครับตะบะจ๊ะครับอะเย็นสึกเสยได้ชุบไปตัวนั้นล่ะบาบ่ได้เนาะสึกเสยได้พอป่ะครับดีมาดีอย่างดีมานายชุบไปกาล่ะเนาะบ่จะบาเรเนี่ยขึ้นไปเลยเนาะนายพอแล้วเว้ยสิล่ะล่ะพอครับตะบะจ๊ะครับอันนี้ก็นายก็ได้เรียนแต่เนาะครับก็เอ๊ะดาเพียง ဒကာဓမ္မတို့သတ္တရာရှင်းပါဗျာရှင်းပါခိုင်နေရလို့ယူသေးရမယူပါမယူတော့ဒါဖြင့်အော်အလားတူပေါ်ဖို့ကိုလိုက်တယ်လို့ဆိုတာကိုပြန်ပြီးမှတ်လိုက်တာအလားတူပေါ်ဖို့ကိုလိုက်တယ်လို့ခင်ဗျားကပြီးလာအောင်လို့ဆောင်းပြီးဒကာဓမ္မဟောလိုက်ခြင်းဖြစ်ပါတယ်စင်စစ်တော့ဖြင့်မလိုက်ပါဘူးအလားတူပေါ်တာနဲ့ဒကာဓမ္မတို့လိုက်တယ်လို့ခင်ဗျားညာနေမှာ ညာနုတဲ့ပုဂ္ဂိုလ်တော့မှာဖြင့်ဆောင်းပြီးခေါ်လိုက်ခြင်းဖြစ်ပါတယ်စင်စစ်တယ်ဖြင့်ဒီမှာလို့တဲ့နိုင်ရည်ဘုဘွားဖို့ခဏဒီခဏတော့မလိုက်ပါဘူးလို့မှတ်လိုက်ပါဘုရားကျေနပ်လားလိုက်ကြလားမလိုက်ပါဘူးမလိုက်လို့ရောတဲ့သူ့တတ်တည်တော့ကျင်းမာရလားဆိုတော့အလားတူပေါ်တာရှင်းလိုက်တော့ဩဒါဖြင့်အလားတူပေါ်တာရှင်းလိုက်တော့ ဒါကဓမ္မတို့ချုပ်တာလည်းပါမယ်အလားတူဖြစ်တာလည်းပါမယ်ဆိုတော့ဥစ္စေရတိကိုရှိသေးရဲ့မရှိပါဘူးဒါဖြင့်မလိုက်တာပြီလို့သတ္တရာရှင်းပါတယ်မှန်ပါဘူးဘောကြလားအလားတူပေါ်တာသိရတဲ့ဖြင့်ဩတတ္တိအကြောင်းကျိုးလေးတော့လည်းဆက်နေသေးတယ်ကိုဆိုတာလေးကတော့လည်းရှိနေတော့ရောဥစ္စေရတိကိုလည်းရှင်းပါတယ်မှန်ပါဘူးဘောကြလားသတ္တရာတိကိုရှင်းပါမလိုက်မှန်းသိတဲ့ ဟုတ်ကဲ့ဒါမလိုက်မှန်းသိတဲ့အတွက်ဟုတ်ကဲ့ရံဖြေလို့မရဘူးယောက်ျားအမှန်နုညံ့တဲ့တရားမလိုက်မှန်းသိတဲ့အတွက်ဟုတ်ကဲ့အလားတူပေါ်တာသိရတဲ့အတွက်ဟုတ်ကဲ့အဲဒီလိုညီမလာတယ်ဒကာဓမ္မတို့အတည်ကြီးတဲ့တော်တယ်ဆိုတာဖြင့်သိသိချာချာမှတ်ဖို့ပဲမှန်ပါဘုရားတဲ့လားမှန်ပါဘုရားဒါကပထမနဲ့ညှိလိုက်တော့မှပို့ပြီးရှင်းတယ် ဗုဒ္ဓနိနဲ့နေရတာဆောင်းဟောတာကခမည်းတော်ကယူလိုက်လို့ရှင်တကယ်သတ္တရာတိတိဗုဒ္ဓဘာသာအခေါ်ဗုဒ္ဓဘာသာအယူမှာသတ္တရာတိတိဖြစ်မှန်ပါဘုရားအခေါ်မှာသတ္တရာတိတိအဲဒါမှာသူကြီးဖြာကြသေးရသူကြီးဖြာကြသေးရနော်အဲ့ဒါဘယ်ပါဠိတော်မှာလာတော့မေဘုလိုလားနော်ဒီလိုယူတတ်တဲ့ကွာဆိုတာဘုရား ရဲကံကိုယ်နဲ့ဒီတောက်တိကြီးဇေရဝံကြောင့်ပြရန်ပုံပြီးတကယ်လားနေတဲ့အခါကျလို့ရှင်အားလုံးအနတ္တတွေဒီခေါ်နေယူပါနတ္တဝေဒနာနတ္တသညာနတ္တသင်္ခါရနတ္တဝိညာဏနတ္တလို့ခေါ်တော့ဉာဏ်တစ်ပါးကဒီချင်းသူကဘဝတဏ္ဍာကရှိတယ်ရပညာကလည်းမရှိနောက်ဘဝကိုလည်းသူကခင်းတွဲတဲ့ဘဝတဏ္ဍာကရှိပြီးတကယ်လားနေတော့ဒီရကစိတ်ကူးပေါ်လာ ဒီရကပဲစိတ်ကူးပဲလို့ခေါ်တာတော့ဆိုလို့ရှိရင်ဖြင့်နဲ့ဒီနာခောကနာသမင်းနဲ့အညာကြတော့ဘိက္ခုစေတသောပရိဝေတေကိုဥဒ္ဒဘာရီယူပါဏတ္တဝေဒနာနတ္တဝိညာဏနတ္တအနတ္တကတာနိကမ္မာနိအနတ္တကတာနိနာမဟုတ်ပင်ပြုအပ်ကုန်သောကမ္မာနိကံတို့သည်ကမ္မတ္တနာကံပါရင်မိမိဥစ္စာဖြစ်သောဟူတန်းဒီယူကုန်။အော်ဘုရားကအကုန်နတ္တ ခန္ဓာငါးပါးကိုနတ်တရားဟောလိုက်တော့ဖြင့်ဘာမှအာဂုယမရှိတော့ပါလားအတန်တရားသွားဖို့မှာဘာမှအာဂုယမရှိတော့ပါလားသူစိတ်ချင်းဒီလိုဖောက်ပါဘုရားသဘောကျလားအခုနတ်တရားဟောလိုက်တော့သူဘာမှအာဂုယမရှိတော့ဘူးလို့သူမယူဘူးယူပါဘူး
ဲ့ဒါကိုဖောက်ပြန်ပြီးဒီကရမောင်နိုင်တဲ့ကိုမြင့်နေယူလိုက်မှန်ပါဘုရားဩကံပဲငါဟာရှိတော့မှာပဲမှန်ပါဆိုပြီးယူလိုက်ကံသမတ်ကံကံပါလေမိမိငါရငါဖြစ်သူခုတန်းတိရောက်ကုန်ပြီဒါကလည်းငါဤဒါခါရဲငါဤဥစ္စာဒါတခုပဲငါငါဒါကံမငါရှိတော့တာပဲကျန်တာတွေအကုန်တတ်တာပဲဆိုတော့ဗာဒိဋ္ဌိဖြစ်သွားတယ်သတ္တဗျာအဲ့ဒီတည်းမှာဘုရားရှင်ကိုယ်တိုင်ကြီးရ။အော်ငါတရားပြောတဲ့မှာဘောဓိနာကြီးဆိုတဲ့ရံပါပါတော့လား။ဘုရားညိမ့်ပြီ။ဟဲ့အဲ့ဒီတည်းမှာဘုရားရှင်ကိုယ်တိုင်ကြီးဣဒ္ဓဧကိသောဌာနဣဒ္ဓဝိသရိဣဒ္ဓဧကိသောအဝိဇ္ဇာအဝိဇ္ဇာကတော့တဏှာရိပရိယေနစေတ္တာဘုရားသာသနာအတိဓာဝန္တိညင်ညေယံဆိုပြီးသူဘုရားကဒီပါဠိတော်ထုတ်လိုက်အော်ငါဘုရားတရားဟောနေတယ်ဒီမှာဒီတဲ့ဘောဓနာမစွန့်နိုင်တဲ့ပုဂ္ဂိုလ်ကကံမဲငါဥစ္စာငါလို့ရတော့ပါပဲလို့သူယူဖို့ဟိုပညာကလည်းမရှိအဝိဇ္ဇာကလည်းများဘောဓနာကလည်းမစွန့်သေးတဲ့ပုဂ္ဂိုလ်ကကံကငါဥစ္စာကံမဲငါအကုတ်ပြီးဒီကလာကံမဲငါဥစ္စာယူရှိတော့တယ်လို့ငါဘုရားဟောတဲ့အနတ္တကျော်ပြီးဒီကလာအတ္တလည်းပြေးသွားပါဘောလားလို့ဘုရားသိချာသိသဘောပါမာလျောတဲ့အတ္တကိုသူအတ္တရဲ့ကံကိုအတ္တယူလိုက်ပါဘောလားလို့ဘုရားရှင်ကိုရမေကြီးကဒီအချိန်မှာဒီဟန်ကြောင့်ကိုရမေကြီးတပ်ပြင်းနဲ့ညာထဲမှာပေါ်လာနော်ဘုရားတဲ့နဲ့ဘုရားရှင်ကိုရမေကြီးကဒါငါဘုရားကြီးတရားတော်ကြော်လွန်ပြီးဒီကရပြေးသွားပြီးဒီကရတဏ္ဍပညာကမရှိအဝိဇ္ဇာကများတဏှာရဘုရားတွေ့တဲ့ပုဂ္ဂိုလ်မျိုးဒီကံကိုငါအားကိုးရတော့မှာဘူးယူတာဟိမှန်ပါဘုရားဓမ္မတို့ခင်ဗျားတို့ဟုတ်ရှိကုန်တာမထီးဘူးလားထီးပါဘူးသေချာစဉ်းစားကြည့်တာသေချာကြည့်တယ်ဆိုတော့ပေါ်ကြပေါ်ပါခင်ဗျားတို့ဘာမှအားကိုးရမရှိတော့ဘူးကံမဖြစ်ရဘူးဒါလေးတို့ဒီတိုင်းမနေဘူးထီးပါဘူးဒါဖြင့်ခင်ဗျားတို့ဒီတခြားအနတ္တကြီးတယ်ကံပေါ်မှာခင်ဗျားတို့အတ္တဒိဋ္ဌိမယူဘူးလားယူပါအတ္တဒိဋ္ဌိဆိုတော့ကံကတော့မပြတ်တော့ဘူးဆိုပြီးအတ္တဒိဋ္ဌိတဲမှာသက္ကရာဒိဋ္ဌိကလည်းတွဲရည်ဖြစ်မနေဘူးလားယူပါအဲ့ဒီလိုဘုရားတရားဟောရင်ကိုအနတ္တဟောရင်တဲ့မတ္တန်နဲ့သူကကံအတ္တယူပြီးကြတာဆိုတော့ဘုရားကချက်ချင်းပေါ်သွားငါဘုရားရဲ့ဉာဏ်တော်သူပြေးကကြော်လွန်ပြီးကြလားအနတ္တတွေဟောနေပါရဲ့သားနဲ့အာကိုရမရှိတော့ဘူးဘောရပါဖြင့်ဘာမှအာကိုရမရှိတော့ဘူးသူဘောဓနာကကြီးစုနေတဲ့ပုဂ္ဂိုလ်မျိုးပညာကလည်းနဲ့ဝိဇ္ဇာကလည်းမရဘောဓနာကလည်းကြီးထွားနေတဲ့ပုဂ္ဂိုလ်မျိုးကံကိုအတ္တလို့ငါဘုရားတရားဟောတဲ့ယူနေပါဘောလားငါဘုရားကြီးတရားတော်တွေကိုကြီးလွားတဲ့ဒိဗ္ဗေအတိဒါဝန္တမြင်ကြီးအလွန်ပြီးဒီကရာယူသွားတဲ့ဒိဗ္ဗေဒီတဲ့ဉာဏ်ဘဘာနေပါဘောလားဘုရားသေချာထုတ်ဖို့ပြောอ่ะမှန်ပါဘုရားဘာကြ။ဟာခန္ဓာဝရတန်ရုပ်ပါဠိတော်ခန္ဓာဝရတန်ရုပ်ပါဠိတော်နော်ဘယ်နာဖြင့်ဒကာဓမ္မအဲ့ဒီမှာဘုရားရှင်ကိုရမေကြီးကဘယ်လိုဟောရပါလုံးလို့မဲတယ်ကမင်းကာအနကံကိုအတ္တလို့မယူနဲ့ဟေးကံကိုအတ္တလို့မယူနဲ့ကံနေကားလို့ဆိုလို့ရှိရင်ဖြင့်သင်္ခါရခန္ဓာကွာသင်္ခါရခန္ဓာဖြစ်တော့ကြောင့်အနတ္တလို့သာယူကွာဒီမှာပြန်ဟောရကံကိုပါလို့ယူကြမယ်အနတ္တအနတ္တလို့ယူကြစမ်းပါဓမ္မတို့သဘောကျပါဘုရားဟောနေတာအလားတူပေါ်တာကိုသိသဖြင့်လေဒီကံဟာမလိုက်ဘူးဆိုတာမသိကြဘူးသိပါဘူးအလားတူတာပေါ်လာတယ်ဒီဟာခုမှမလိုက်ဘူးဆိုတာဓမ္မတွေရေးပြီးရေးပါခိုင်းတာဖြင့်ဟောဒီဘက်ကဖြောင်းနိုင်နေတဲ့မိထွန်းတဲ့ဓမ္မတို့မိလေးနဲ့နော်ဒီဖြောင်းနိုင်လေးကမင်းမပါတယ်ပြောင်းတယ်ဒါတော့မိကြီးလည်းမချစ်ချင်တာနဲ့အားလုံးကဓမ္မတို့ဒီပြောင်းနိုင်လေးကင်လိုက်လို့ဒီပြောင်းနိုင်သွားကြီးကြီးပြီးဒီနေရာမှာပဲတည်လိုက်မင်းနှစ်တိုင်ပြတ်မတော်ဘူးလားပြပါဒါကပထမတိုင်နော်ပါပါဒါကပြရဒုတိယမိကြီးဒကာဓမ္မတို့ဒုတိယမိကြီးကလည်းဆိုလို့ရှိရင်ဖြင့်ပထမမိလိုက်လာတာလားလို့မဲလို့ရှိရင်ဘယ်နဲ့ဖြစ်ကြဟုတ်ဟုတ်ပထမမီးလိုက်လာတာလားဟုတ်ပါဘူးလိုက်လာခဲ့ပြီရှိတော့ပထမမီးငိမ့်နေရမှန်ပါပါလိုက်လာရင်ပထမမီးပါဗျာငိမ့်ပါတပည့်ကြမှန်ပါသူလည်းငိမ့်ရငိမ့်ပါသူလည်းတပ်မှန်ပါဒီနေ့ဖျောင်းနိုင်တဲ့မီးနဲ့ပဲမှန်ပါ
်ဒီမှာရောပြောင်းနိုင်တယ်မိနေပဲတဲ့တရားဓမ္မတို့ဒီပြောင်းနိုင်တဲ့ဒီမိကလိုက်လာမယ်ဆိုလို့ရှိရင်လေကဲပြောင်းနိုင်တော့သာချပါလေဒီမိလိုက်လာမယ်ဆိုရင်ပထမမိငိမ့်မှုတင့်မှန်ပါမတင်ဘူးလားတင်ပါဘူးတဲ့ဒီကရဏနေရဒီလိုပဲငိမ့်ပါလားငိမ့်ပါဘူးဟောမငိမ့်တဲ့အခါကျတော့ရှင်တရားဓမ္မတို့ဘယ်လိုမှကြရမလို့လို့မေးတဲ့အခါကျတော့လုံးဝမလိုက်လာဘူးတဲ့ဒီပြစ်မှန်ပါရှင်းကြပြန်ပါဘယ်လိုကြရပါလုံးဝမလိုက်ပါလုံးဝမလိုက်လာလို့သူ့ပတ်တိကင်းပါရလားမေးပြန်တော့ကင်းပါမကင်းတော့ဒီမိမဒုတိယမိမလာတော့မှန်ပါလိုက်လဲမလိုက်ဘူးပတ်တိတော့မကင်းပါဘူးအလားမတူဘူးတူပါဘူးအဲ့ဒါအလားကိုကျေစုပြုတာလို့သာဖတ်ရမယ်ဒီမိလုံးဝမလိုက်မှန်ပါသဘောပါလားလိုက်ပါရလားမလိုက်ပါဘူးအဲ့ဒီအချိန်မှာဗမူလကဟာလိုက်ကုန်မလိုက်မှန်ပါသဘောကျလားသူလိုအလားလိုတော့ဖြင့်ပေါ်ပါပေါ်ရဆိုတဲ့သဘောနဲ့ရှင်းတတ်ပါဘူးရှင်းတတ်ပါဒါဖြင့်ဒီလိုယူလိုက်တဲ့အခါကျလို့ရှင်းဖြင့်ကံဟင်းနတ်တာပဲမှန်ပါဒါကိုဖြင့်လက်လုံးမပက်လိုက်ပါနဲ့မှန်ပါရှင်းလားရှင်းပါကံကိုပဲလေးရပါနတ်တာပါနတ်တာပဲလို့ယူလိုက်တော့အနတ္တပြန်အနတ္တသတိကိုယူသိမ်းသွားတာပဲဆိုပြီးဒီကရဘယ်မှာကြောင့်သူနဲ့သဘောလိုမျိုးပေါ်ပါလိမ့်မလို့နောက်အကျိုးတရားတွေဘယ်မှာကြောင့်ပေါ်ပါလိမ့်မလားကမ္မဝိပါကတ္တဆိုတော့ဘုရားကလည်းဖွဲ့ထားတယ်ကမ္မကကမ္မယကွာဝိပါကတ္တကအကျိုးကွာမတူဘူးကွာကံကအကြောင်းတရားဝိပါကကမတူဘူးလို့ပြောတာပဲကံကရတယ်ရှင်ကံနဲ့ဥပ္ပါယောရောရဲ့ရောပါဒါနဲ့ကံကကံနေရာချုပ်ခဲ့ဥပ္ပါကကထိုက်တယ်လို့ပေါ်မှန်ပါသဘောကျကံကကံနေရာမှာချုပ်ခဲ့ပါဥပ္ပါကကထိုက်တယ်လို့ပေါ်ရတယ်ဆိုတော့ကောင်းကောင်းရှင်းတတ်ပါရှင်းပါရှင်းပြီနော်တူရောတူရလားမတူပါဘူးဒီကကံဆိုတဲ့ကအကြောင်းကိုဥပ္ပါကဆိုတဲ့ကကျိုးဒါဖြင့်အကြောင်းကျိုးကဘုရားဓမ္မတွေတတိချင်းဆက်တယ်နည်းနည်းမှဒီကံဟာဒီထက်မပါဘူးပါပါတယ်ပါပါဟုတ်လို့အကြောင်းနဲ့ကျူးပါပါအကြောင်းနဲ့နန္တရာဟုတ်လားအကြောင်းနဲ့စေနာဆိုတဲ့နန္တရာဟုတ်လားအဲ့ဒီတော့အကျိုးတရားဆိုတာသူကြောင့်ဖြစ်တယ်ဝိဘတ်တရားတွေဝိဘတ်နဲ့ပတ်သက်တဲ့ယုတ်တိဆိုတော့မချမ်းသာဘူးလားပါပါရှင်းမလားရှင်းပါဘာမေးတာဖြင့်ကာဏတ္တပဲသဘောကျကာမိကာဖတ်ဒုနောက်လိုက်နေတယ်လို့ဆိုတဲ့အယူပါအဖြစ်ဆောင်းပေါ်ခြင်းကြောင့်တရားဓမ္မတွေဥပဒနာအထုတ်တဲ့အခါဒီအယူမဖြုတ်လို့ရှင်ခင်ဗျားတို့အတ္တရိတိနဲ့သစ္စာရိတိကခန်းနေလို့မဖွေရကြမှာမဟုတ်ဘူးရှင်းမလားရှင်းပါဘူးဘောင်းဘောင်းကျေနပ်ဗလားရှင်းပါဘူးအင်းတော်တော်ကြီးကြီးလို့ပြောနေတယ်လို့နိုင်ရုံခံပြီးပြောနေတယ်နိုင်ဝဲရှိသွားပြီတော်တော်ကြီးကြီးလို့ပြောတယ်ဆိုတော့ကျေနပ်ပါရှင်းပါဘူးဘုရားဘာသာမာတိဥစ္စာအတော်ကိုပဲဒီလိုဆရာကောင်းသမားကောင်းနဲ့လဲလဲပဲပဲအကြောင်းကျဆက်ပြီးကြားမြုံမြုံနဲ့အကိုကထားပြီးမပြမပခဲ့တော့ဘုရားဘာသာမှာတက္ကရာလေးရှိတယ်မှန်ပါသဘောကျပါရှင်းပါရှင်းတက္ကရာလေးရှိပါကမ္မဝါယီတက္ကရာလေးမှန်ပါဉာဏ်ကြပါဗျာဉာဏ်ကြလို့ရှိရင်ကာဏတ္တပဲနော်မှန်ပါလုံးဝတာဖြင့်အကျိုးမပေးတော့ဘူးဆိုတော့အကျိုးတော့ပေးတယ်ဟုတ်လားသူတော့လိုက်မလားဘူးဒီလိုတော့ရေးကြပါရှင်းရပါလားကောင်းပြီဒါဖြင့်ဒီခန်းကိုဒီရင်ရပ်ပါတော့နော်အငုတ်ဖို့ကိုပြပါတော့မဟုတ်တဲ့6ချက်တကယ်တော့ရင်ငုတ်ကမနေ့အာတော့6မျိုးပြခဲ့တယ်လို့ဒီမှာလည်း6မျိုးပြရအောင်မယ်တန်း6မျိုးကိုဖောက်ရအောင်မယ်တပည့်ရတိုင်စေနာဆိုတဲ့ကံကိုသိမှုနှစ်နံပါတ်စေနာဖြစ်ကြောင်းသိမှုပါနှစ်နံပါတ်စေနာရဲ့ထူးခြားပုံသိမှုပါနှစ်နံပါတ်စေနာရဲ့ကျိုးရသိမှုပါနှစ်နံပါတ်သဘောကျစေနာရဲ့ချုပ်ရုံသိမှုပါနှစ်နံပါတ်စေနာရဲ့ချုပ်ရခြင်းကိုသိမှုပါနှစ်နံပါတ်မနေ့အတိုင်းလားနှစ်နံပါတ်သဘောကျကောင်းပြီဒီ6ချက်တော့တရားဓမ္မတွေဆုံးအောင်ပဲပြောပါမယ်။ဒါဖြင့်ကံကိုသိရမယ်ဆိုရင်ကံဒီဓမ္မတွေကာယကံဝစီကံမနောကံကိုယ်နဲ့ပြုလုပ်တဲ့အမှအဲပန်းနေလဲကြတယ်။အဲကာယကံမနေဘူးလား။ပြောပါဘုရားကြာဩကတာဩကတာနဲ့ပန်းကတဲ့ပြတဲ့အခါကျတော့ဘယ်နဲ့ပါလဲ။ဟင်းပြန်သွားတဲ့အခါကျတော့ကိုယ်ပန်းနေတယ်ကိုယ်ကနေအာယုံပြုပြီးတကလားဒီလုံးလေးလာနေတဲ့အခါကျတော့ဘယ်နဲ့ဆက်ကြ။မနောပါဘူး။ဩော်ဒါဖြင့်ဓမ္မတို့ကံ၃ပါးဆိုတာသဘောကျ။မှန်ပါဘူး။
Pani bai yi le se ni dung ma ro ba de. Ba de. Da ja ja la chin mya pan lu ba yi so ro. Ma ni ba. Ni ne lu ya dan ya la chin na lai da. Ma ro. Kan dung ma kan dung ma a ri se na dung hu ka ya kan ma ji kan ma no ka kan dung ma ti bi no. Kan ma kan we chin lu ya ti ya me lo chin na ma phi phi. Ông này nếu có miệng thì thuật quá. Cảm bản miêu quá. Thế mà bây giờ nào? Cái gắn này cái đó là mà phía thế này nào bây. Vô dì gắn mô? Vô dì đó là mà phía thế này cảm bây. Mà nó gắn mô? Mà nó đó là mà phía thế này bây. Thôi bây giờ, cảm bây thế này tôi mới xí được bộ. Thì cảm bây giờ mẹ phía bà lên mà lê lê. Cái đó mà mê vô mê lô. เออไอ้ตี่อ๋อเว้ยกว่าดิกัมปรุจังขึ้นเด้อสรุปตี่อ๋อเว้ยสรุปดิกัมมาโหดิกัมเบยจังกาอลุลุบ่ได้เลยสรุปไอ้ดุกะดิดิเผื้อมั้ยครับเออดิกัมปรุจังขึ้นไปเลยสรุปไอ้เจ้ามันนึกว่าตี่อ๋อมันนี่เวรีกะตกโกทูลงตี่อ๋อมั้ยเด้อครับดิกะอะไรอะไรมาผัดตาจังขึ้นเด้อมาเลยครับดิกัมปรุจังขึ้นไปครับผัดตาสรุปก็คุ้นชินเปียเจ้เรตัวได้คาจ้ะ บ้านเนี่ยเมลงเนี่ยด้้วยตะบะจ้ะบ้านเนี่ยเมลงเนี่ยด้้วยได้คาจ้ะว่าเลยได้เสียนน่ะพอครับครับแต่เนี่ยด้้วยหูจ้ะว่าได้เสียนน่ะนอกพอครับบ้านเนี่ยเมลงเนี่ยก็ไม่ด้้วยครับแต่เนี่ยด้้วยได้ก็พัดตะว่าได้เสียนน่ะกะครับแต่การรู้จังเสร็จครับไม่ด้้วยล่ะคือจึงมาเลยล่ะจ้ะมาเจอได้ก็จึงมาเลยล่ะจ้ะแต่เนี่ยได้มาด้้วยล่ะว่าคือจึง ตัวเนี่ยครับเนี่ยนามลูกจิตมาจ้าดามาลูกจิตเนี่ยสรุปเสนาเรียกมาด้้วยมาจิตเนี่ยก็สุดาตีจาตีจาเนี่ยกัมปรุจังขึ้นตัวอ๋อล่ะเนี่ยกันตรงมาพัดตาจังขึ้นเลยมาเลยครับใช่มั้ยใช่กันตรงมารู้จังใช่ครับเอ๊ะตะกะนี้เนี่ยสร้างจิตมาล่ะกูซ่าเนี่ยมัดตันเนี่ยนี่เนี่ยกูก็จะเทมาด้้วยไปสุมาขึ้นดิอ่าคุณนี่ก็ขึ้น เท่าไหร่ตั้งแต่กัจฉันอ๋อกัจฉันเสนาบ่ล่ะครับแล้วเอามาด้้วยมาด้้วยด้้วยอะไรเอ๊ะลูกจนากันลูกจนาเสนาเนี่ยกันดาเพียงธรรมะรู้กันบ่ยะล่ะครับมาตามาตามาตาเนาะกันนี่เจ้ามรู้ว่าได้ครับเจนน่ะเจนน่ะดาเพียง เมลงเนี่ยด้้วยเลยเมลงเนี่ยด้้วยเอ้ลูกจนาเป้จนากั้นจนาแช่จนามองไม่เห็นผิดหรอกผิดอ่ะไอ้นี่เสรณาเนี่ยก็ด้้วยผิดมามาด้้วยมโนได้ด้้วยนะมโนได้มาชื่อได้พัดตาจังมโนตามพัดตาจังผิดได้เสรณาเว้ยถูกต้องส่วนไหนเนี่ยถูกต้องอันนี้เนี่ยธรรมะกั้นผู้ด้้วยรู้จังผิดพัดตาจังมาด้้วยแล้วก็ผิดก็ผิดอ่ะถูกต้องเอาไงล่ะเนี่ยนั่นน่ะมันน่ะแหละดิ การทูบเปียวเปียวบ่าวเนี่ยพระอาจารย์กรมเมียเนี่ยกันหาตอรทูกันนี่ทูชะบ่มันน่ะติดท่าเอาแม่กันทูชะบ่ติดท่าแล้วกันแหละเมียเนี่ยติดได้กันนี่ชื่อเลยมัดท่าครับตริษัญเนี่ยติดได้กันชื่อว่าเจตัญเนี่ยติดได้กันชื่อว่าลุติณัตติเนี่ยติดได้กันชื่อว่ายมะเนี่ยติดได้กันชื่อว่าอ๋อกันนี่ทูชะบ่าแล้วมัดท่า ဘာကြာကြာကံလူပြင်းနဲ့ပြေပဲလေးပါလုံးလုံးရုပ်သေးတဲ့ကံရဲ့လို့ကံထူးထူးခြားခြားများများဆောဆောမရှိဘူးလားရှိပါဘူးတော့မေးတယ်နေ့၃နားမလဲသေးလားနားလဲနားလဲတဲ့အခါသရုပ်ရဲ့ချက်ကံဒီကံအကျိုးပေးဘူးသိရမှန်ပါဘူးဘာကြာကြာကံအကျိုးပေးလို့သိရမယ်ဆိုတော့တရားဓမ္မတို့ဒီကံကြီးအကျိုးပေးကခွန်နှစ်ရဲ့ခွန်လားခွန်နှစ်ပြည့်အကျိုးပေးတယ် อจุเป้ได้ก็ไม่ใช่ครับเออดาเพียงดีกรรมนี้อจุเป้ขนเนี่ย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 ขนน่ะด้วยอจุเป้ได้ดิกรรมกรรมถ้าดิกรรมอจุเป้ได้ล่ะแกงอย่างอจุเป้มาๆตะบะจ้ะครับดุติยะก็เตรีชาแม่มาอจุเป้แม่กรรมหาแล้วไม่ใช่เลยครับเอาอุปะเป็นอย่างนี้อ่ะกันเนาะ นิพพานเมียมีสัจจังอจองขွင့်ติ่งแก่တော့ဒီကံမင်းချုပ်냐တော့လဲအလားတူအကျိုးပေးလို့ရှိမရှိရှိပါအဲ့ဒါကအပရာပရိယဝေရဏိယကံဆိုအပရာပရိယဝေရဏိယအကျိုးပေးပါဆိုတော့ကံအကျိုးပေးဒီခန္ဓာနဲ့
ခဏနဲ့ခဏနဲ့ခဏနဲ့အတွင်းအကျိုးပေးအကျိုးပေးတမျိုးကံကအကျိုးပေးရတယ်သူတရားကကျိုးပေးမှာလားမျိုးပါဘူးနေပေါ်မြန်မိတ်ဆက်ကျအကျိုးပေးမှာလားမျိုးအဲ့ဒီလိုကံကအကျိုးပေးမယ်မျိုးရှိသုံးမျိုးဟောဒါပြန်ပေါ်နိုင်တော့ကိုမြင့်တယ်လေးနဲ့မှာကြောင်းမင်းနဲ့နားလဲပါပါတေကကံသုံးပါနေကဖတ်တာပါပါသုံးပါ ตุจูเวรีทุจาวงเตยมาเลยสุดแล้วอย่างลุปินะเปิมะเปรีเอ๊ะดากันจูเวรีก็งั้นดิลุปินะเปิมะเปรีหูโดกันทุจาวงนี่ก็ไม่ได้หูล่ะใช่ป่ะอโจเวรีย่อคนน่ะเดชธรรมะจูเวมามาดุริยาบัวจูเวมามาจูเวเป็นเนื้อสิตรงนี้ดามิดามาถ่ายไปกระไรเลนัมปัจจังกระไรมะนี่น้าเลยเลยล่ะ นั่นแหละนี่เวรีก็ตกติธรรมะนี่ทุรุรุนเตียมเนาะถ้าอภิปรายอะไรอ่ะชื่อไหนไงชินดาลูกมองไงนึกว่าไม่อ่ะครับกันงาลูกเหมี่ยวจ๋าแล้วบาเสียมาตรงนั้นไม่บ่รู้เลยครับกันชุบดอกเตียมครับอ๋อกันชุบดอกเตียมเลยสรุปกันชุบดอกเตียมเลยสรุปกันธรรมะนี่นิพพานจ๋าแล้วใช่มั้ยกัน นิพพานนิพพานสรุปเนียขันธ์การชุบเป็นนิพพานบาบาลิการชุบมัจจมัจจมัจจดาตรอยยี้ล่ะพี่นิพพานบาบาลิการชุบอ๋อดาเนี่ยการชุบดาก็เลยเตียมาสรุปอ๋อนิพพานมาชุบดากูถ้าจังพระอาจารย์กรณีนี้ก็กุกรังกุกรังซากุกรังอกุกรังกุตุอกุตุก็หางาติฌานสวนไหลมีกว่าการชุบ เทศน์เทศน์ว่านั่นเองชุบป่ะไม่ชุบอ่ะชุบป่ะสวนไหลดีกว่าถ้าบ้านนั้นสวนไหลตรงตัวนี้ลูกไม่ได้ขาจ่าหรอกมาเด้แม่เก่งพอแล้วสวนมามาตะบะจ่ะเออกันบะนี่จ้องชุบป่ะเลยไม่ชุบพอแล้วไม่เก่งพอแล้วชุบได้แม่ไม่อยากได้ที่กันหาดะไกรธรรมะลูกคนเนี่ยคนละคนนี่ตัวชุบไปเนี่ยมามาดุริยะว่าชุบไม่ได้ดุริยะเนี่ย คนเนี่ยคนละคนเนี่ยเตือนจุบไปแกตัวกากวนิยะโหลหุล่ะบ่งหน้าโหลจุบไปเนี่ยมั้ยสรุปရှင်แหละเจรุงนี่จุบไปเลยเจรุงบาติสสารพวกนะครับนอกกว่าจุบไปแล้วยกกันมาแล้วครับบาติสสารครับนิพพานญาณนี่สัจจะมาตัวจุบไปเนี่ยยกน่ะบ่มาบ่อ๋อบ่ได้บาติสสารครับอ๋อดาเพียงกายนี่จุบไปนี่ กรรมชุบเลยสิเนี่ยดะกะธรรมะก็อโจไม่ชุบป่ะชุบๆครับดาเพียงกรรมชุบมาบ่ชุบชุบๆตูๆเปล่าจ้ะกรรมชุบมาจะไปแต่ชุบมามาๆกรรมชุบเลยชุบๆเป็นเลยจ้ะๆนาจีๆเนี่ยถอมมาสุดาก็แลซ้อจีก็แลตรีไปแกเนาะครับเค้าเนี่ยเราอาโกนในกรรมชุบด้วยก็แล้วบ่ทุกข์ไม่ชุบมามาตะบะจ้ะครับเค้าเนี่ยเราอาโกนในกรรมไม่ชุบด้วยก็แล้วบ่ทุกข์ไม่ชุบจริงๆตัว คนนี้อ่ะจุบไปได้อจุบไม่ได้ทุริยาว่าจุบไปได้ทุริยาว่ายุคนั้นนี่ยังไม่ได้เลยครับเอ้นึกว่าเมียนมีใจจะจุบไปได้หรอจุบไปได้มั้ยเออดิยังไม่ได้เลยไม่อยากทุกข์ทุกข์ไม่ใช่มั้ยครับครับตะบะจ้ะครับทุกข์ทุกข์ไม่ใช่เลยสรุปจริงน่ะครับจริงครับเอ้กรรมชุบแค่ทุกข์ทุกข์ไม่ใช่มั้ยครับครับเชื่อมั้ยครับกรรมชุบแค่ทุกข์ทุกข์ไม่ใช่มั้ยครับเออแล้วเนี่ยกันเจ้าว่าท่านน่ะว่าเออ ดาเพียงดะการะมะรู้ชุบอ่ะชุบจองอิ่มไม่จิ่มแม้เนี่ยดีกันไม่ชุบกูดิครับใช่มั้ยล่ะใช่ชุบอ่ะชุบจองอิ่มไม่จิ่มไงหรอกกันจะไม่ชุบอ๋อดาเพียงไม่เก่งจะบาลุล้มมาดีกันชุบครับดีกันชุบมาทุกข์ทัสสะดิบาลุชุบตบอดป่ะดาเพียงจะนอกซ้อมไปอลุไม่รู้ว่าบ่รู้แล้วว่าไม่รู้ว่าอ้าจองพระอาจารย์กรณีนี้ก็ ยุบะเตนเสนาโลกิตัตตะเตนเสนาอิทธิตาตนากว่าตูไม่ชุบเลยนอกจากตนาไล่มามาตบะจ้ะครับองค์ปิสามานาองค์ปิสรีนิพพิสามานานิพพิสรียุบะเตนเสนาโลกิตัตตะเตนเสนาธรรมเตนเสนาโลกิปิยยุบันอิทธิตานะปหิยามานะปิยติสรุปว่าดีเสนาชั่วเนาะมามาตบะจ้ะครับกายนาเนี่ยกระเนี่ยรู้ตันตระเรมาภิญ อโจเปปิริกะละตันตระเรมาทุกข์นี่อลารูปองลุ่นเนราเพียงอกุนายุมิโนนอกนายุปองลุ่นเนราบดุบาเล่มะลุ่นเสรแล้วแต่ชาซันอัตตะเสรณาตะบะจ้ะอกุนายุอลารูปองลุ่นเนราเสรณา
Tapi, nak buat yang naik ubah desa apa ya? Eri naik mah buat jenar sih, di sini naik cuan ya. Mama. Tuh aja, di sini naik cuan buat. Mama. Lepas apa lagi? Di sini nama cuan, tuh nampak dari depan tu saja. Cuan naik mah. Tuh apa lah? Tapi, eri kengur mejiga le. Di sini naik ubah. Ini kerana bahaya mana begini, kuat di sini naik jom cemai, tanah ni kalau memang pemulung sih ni dah. Di sini naik cuci lagi, di sini naik cuci lagi. Engkau tu jalan di sini naik cuci lagi. Tepat aja. Nanti ni mana tu nama? Tua jangan di sini naik bola, sini naik pipi. Biar jangan di sini naik bola. Biar jangan di sini naik pipi no. Eh, tua jangan di sini naik bola. Eh, jangan di sini naik bola. Kumpul, kumpul. Tepat aja. Masih entah apa, mana? Masih lagi entah. Di dalam ada orang lalai ni, mana? Uba besar orang. Abraia orang. Tapi, sena cuang, sena, sena kita kalau mari. Mereka, yang kan, kalau mereka ni ada manu bab ni, terima kan? Uba dengan sena loge, darah dengan sena loge, ni lalai ke? Ini cerita mana biaya mana biaya di sana, mana biaya mahu di sini nasi deshow, di sini nasi deshow lagi sih, sini naga mana lari, sini naik juga ni ko, mana ada di sini nari dekara malu, cedok balu apa malu, unum bebo malu, cedok ini satu kena deshow lagi kan, balu kiamah, ini satu kena deshow lagi sih, di sini naga. Sena sibet ni yang luar ni, kan? Sena sibet mau, eh, sena sibet semua, luar kalian bawa bola macam ni. Nih bangun ni sena semua, sena juga bangun ni tu. Nih bangun ni sudah kerja. Kami dah ni, kalau mal, tanya saya kiri dia mal, tanya langsung tu, biasa biasa sudah. Sena cuma, cuka tu sah cuma. Sena macam ni. And Najib ini sama, bukan yang baru itu. Tadi saja Najib ini sama. Siapa lah? Dan jadi kalau tu kalau tu malu orang bulu, tidak ramai lagi. Tidak ramai ini ada. Sebenarnya di kemarin yang nasi ini, sebenarnya sih ni mah, masih baru. Sih ni lagi yang di sebenarnya kalau kerja sih, cedok di macam tu sih ni. Sebenarnya lalu malai naik tu sih ni. Tu juga dia, jadi luka besar dia lah ni. Mana lembaga? Lara di sini nak balu apa? Tapi asyik amat tu, gua cuci orang layak. Mana ya? Eh, bahal saja, bahal. Sini nak balas solusi ni. Sini nak di, yoga besar ni, sini nak main yoga. Tapi sini nak solusi, sini nak mana? Tu apa besar lagi? Yoga. Tu apa ya? Sini nak solusi, sini nak solusi. Sena mungu sian, dia juga mungu saja. Sena berfikir nenek sian, dia juga tuapa berfikir. Sena semua ada kajar, yang mana? Semua. Eh, yang mana semua ni baca aja. Eh, aja. Sekarang malu, yang mana semua ni baca lah. Sena, sena ni ni gua, aja tapi dia juga sihir. Sihir. Sihir lah. Sihir. Aja. Kemarin, kaya kan sena suruh, sena yang dia kaya itu. Kaya kalau yang nama dua ulah, serna ne kaya nama dua ulah. Wajib kan kalau wajib pada yang ne dia serna ne nama dua ulah. Manokan kalau manokan ne manore macam je, manoyuk di ne dua ulah. Eh raja, kita ramal, naik cukup belum maya. Serna cukup ya? Naik cukup. Ye napa? Tapi ne. Sena dalamnya silo, ni bukan jawab malah, memain aja. Kita malu, tu ni dua ya baca untuk lupa lagi. Kamu orang jawab, na, dia kalau jawab ramal, kita malu. Sena lagi, coba coba macam mana, bawa lagi tu. Macam, sena lagi coba coba macam mana. Macam, lepas ya, eh lagi, kami ada kan. Lagi pun dari siapa dikalah ni lo? Oh di sini nabe aku lek mana? Emak sama suing mana? Tetapi ya kiri deh mana? Sini na dunia ni tu bukan ni mah kiri ni yang mana kau ni sini na coro aku ni beres sudah le mau ni lo punya lo nyamuk malu apa? Tuh tu jauh beru cedera.
ท่านก็ไม่เหมือนเลยใช่มั้ยทุกข์ทิศาไปยะมามาเยอะน่ะเปลี่ยนบ่มามาบ่เว้ยล่ะบ่เว้ยก็เลยจิตตัวนี้ยุบหนําบ่ยังได้ใช่มั้ยอุเวนะเวเตเวสระตราวิทุกขังทุกข์ทิศาเบญาติมีทุกข์ทิศามรณามีทุกข์ทิศาก็เลยเสร็จตัดต่อมาหมดครับครับเนี่ยเสนาชุบมาเสียสาธิกราเบญาติมรณะก็ชุบหมดเสนาไม่ชุบเลยสาธิกราเบญาติมรณะชุบเลยมา เออไอ้เจ้าเค้าเนี่ยรู้ชาติเตียจะตู้ผิดไปชื่ออะไรมามาเจนน่ะบ่ล่ะมามาบ่รู้จักผิดไปชื่ออะไรเสนาล่ะบ่ล่ะวะผิดไปชื่ออะไรเออกายกันเสนาล่ะผิดไปชื่ออะไรวิกันเสนาล่ะผิดไปชื่ออะไรมโนกันเสนาล่ะผิดไปชื่ออะไรไม่ชื่อหรอกว่ารู้ชื่อเลยเพียงกามวิปากัตตะชื่อแล้วตู้ยุบไปอ่ะล่ะมามาลายันนายกบ่มั้ยมามานายกบ่เลยชื่ออุนาติบาล่ะมั้ยบาแก่บ่ได้ชื่อเออไอ้เจ้า นี่กงจุเตยะตะแกงกรณีกันโหชุบออกเปลี่ยนมั้ยกันกันด้วยชุบอ่ะมนุษย์ย่องตั้วอ่ะมั้ยสรุปโอ้ดีใจตั้วลงเนี่ยชุบอ่ะชุบจองเปลี่ยนขึ้นมาเว้ยสรุปแม้กินเนี่ยเสนาชุบมาย่ะมั้ยมามาตบออกไปอ่ะบาเนี่ยบาชุบอ่ะแม้กินเนี่ยเสนาฤาธรรมเนี่ยปอเร็งปอเร็งผิดๆดิชุบไปได้กันน่ะเนร้อมมาอ๋อตูดีกา เตนาบาติสสะพั่วจําเลยทุกข์เออแล้วเนี่ยทุกข์ทิศาเนี่ยมาบ่ครับมาบ่ตัวผิดๆตามหมดล่ะมาบ่เอ้ยนี่แหละครับเนี่ยไม่ไล่ตอกกูสรแล้วป่าทอมาบ่ไล่ได้อ่ะมาบ่ผิดๆเนี่ยน่ะไล่ได้อ่ะอ๋อดีเนี่ยเรียนผิดๆดีเนี่ยผิดป่าล่ะมาบ่กูก็ไล่ได้อ่ะเออแล้วดิโลผิดๆสุไล่ตัวมาคนนึงอ่ะชายาวะอนุปายีนี่จะหลุดตัวอย่างเยอะกว่ากันไล่นี่แหละสรแล้วดิตัตตระฤดีเนี่ยดิผิดๆ มันเนี่ยตื้อเลยผิดเนี่ยจုံมาล่ะเนี่ยดกาธรรมะรู้คุณน่ะอายุมันยกไปแล้วมามาแม่มันอายุมันยกป่ะจุตุเอ้ยนี่จุตุกันน่ะจุตุสร้างเลยล่ะเค้าเรียกว่าอยู่อยู่ไปเลยมีอยู่ล่ะอยู่ป่ะเอ้ยนี่กว่ากันก็สร้างนี่ล่ะหรอกล่ะกันก็สร้างก็งาท้ายอะไรไม่ใช่ไม่อยู่ตรงอ่ะมากันตะวันเอาถ่ายกันอ่ะเข้าป่ะกันก็ตะวันเอาไม่เห็นอย่างกู เออจุ๊กไอ้จุ๊กซะบรุมีละมะรุมเนี่ยอ๋อเบบรุละชุละบรุละโคโรเนี่ยนึกละเนี่ยจุ๊กกันน่ะอเมญสร้างชอบเลยดิโลกุฏะต้องไหนได้แค่เนี่ยมามาไม่เทมุละแค่มามาดาเนี่ยดูดิกากะบ่ไหนดูอัตตะเลยสิเดชิเลยสิมามาไม่ใช่หรอกใช่ป่ะเออไอ้นี่ไล่แค่จ้ะแล้วพะยะแกเอ้อล่ะนี่ซื้อเองเด้กันโหช่อมจิ้นอ่ะกว่า ဒါတိတ်ထုတ်ချင်ပါပါဘာကြာကျောင်းကျောင်းဘာလို့ရလဲဖြစ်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 မှာလည်းကံချုပ်မှာမဟုတ်လားမှန်ပါဆိုတော့ချုပ်ချောင်းချင်းမကျင်မဲနဲ့ဖြင့်အဓိကမချုပ်ဝဲတဲ့နေခဲ့တော့ဘုန်းကြီးတရားဓမ္မတွေမှာဘာလဲကအကျိုးပေးဆုံးနိုင်ပါဆုံးနိုင်ပါမဆုံးနိုင်လို့ရှိရင်ဖြင့်အကျိုးပေးဆိုတာဘာလို့ဆိုတော့သံဃာလှည့်တာမှန်ပါအကျိုးပေးဆိုတာသံဃာလှည့်တာကျေနပ်ပါမှန်ပါအဲ့ဒါ
a jewel, a jew. A young man, a jewel, or ya, Kanga, Kamavo, a jewel, Ubagavo. What ya? Kanga, a jewel, Ubagavo, Opala, Tabula, Kanga, Kamavo. And look at another jewel, Zaleo, my generation, and Bawa, what I'm saying. Ubagavo, what I'm saying, Ubagavo, here, give it that you know what, let it go. But what do you want to say? What is it? And I'm going to say, Lamla. Nayeto, what do you want to say? Yeah. The whole party, I'm Malay, Daddy, and the Aramaru, Didia, Camaro, Nanang, Louis, here, here. Don't hope, Chedanjama, Nan. Chedamajai. The whole party, Chedamajai, and they were at the car. Funny, I am to the mother. Chibu. อ๋อไหนคนไหนอ่ะยังบ่มาอู้จังสิได้อุตส่าห์อกุนัตตะนี่แหละก็มันก็อะไรไม่รู้สิโดเลยรู้อยู่ไม่ไล่ล่ะอยู่ไม่ไล่ดีมาเลยญาติมาดิสสารนี่น้าแหละท่านรู้โวตรงมานี่น้าแหละท่านรู้ดีๆอ่ะครับญาติรู้นิพพิริกะตะกูน้าเห็นจ้ะครับน้องเห็นน้าเห็นมั้ยน้าเห็นบ่ายังกูโดเพียงกันชื่อยังกันนอกก็บ่ว่าเลยอุปาทะอุปาทะก็บ่ไล่อุปาทะก็เนี่ยบ่ปอกปัวมั้ยนี่ครับวิปัสสนาก็บ่ไล่อุปัสสนาก็เนี่ยบ่ปอกปัวมั้ยครับนี่ครับกิเลสก็ปอกปัวให้กันขาดแล้วครับได้วุฒิมาเล่มเลยครับ
ကောင်းကောင်းသဘောပါအာဒါပြေဘုရားကံတို့ချုပ်ရထာနာလောရမယ်ဆိုတဲ့ဥစ္စာကိုရှင်းတတ်ပါရှင်းတတ်ပါဘာကြောက်ကြပါလိမ့်မလို့လို့မေးတော့မှာဩဒီကတော့ကံကိုချုပ်ရတာဒီကလားကံကိုသိမှုကံဖြစ်ကြောင်းသိမှုဟုတ်လားကံတို့ရှုကြဘူးသိမှုကံတို့ရှုပေးဘူးသိမှုသိမှုကံချုပ်တာကိုသိမှုကံရောက်ရှုကြခြင်းကိုသိမှုသိမှုကံချုပ်တာကိုသိမှုကံရောက်ရှုကြခြင်းကိုသိမှုသိမှုသိမှုကံချုပ်တာကိုသိမှုကံရောက်ရှုကြခြင
thun ya thri pe lai ma ma age san da chi da ma la daiti na twae ni le ka wi si kaisa na twae ni da ka se na si pi ko sa ma kong chin na be ma ma daiti na twae ni le ka ma chauk khe lo wi si kaisa na twae ni le se na ma chauk khe lo da kha da ma lo to ta phan ko ma ti ni ma ma ti nai ma ma ti nai ma ပါပြေလို့ရုံးဆိုတော့ဒိဋ္ဌိနဲ့တွဲနေတဲ့စေတနာဝိသိကိစ္စနဲ့တွဲနေတဲ့စေတနာမချုပ်ခဲ့ဘူးပြီးတော့သောတာပန်ပဲသွားရမယ်။ကံကခုနဲ့အပေရသွားတဲ့ကံနဲ့ရှိသေးတယ်ခုနဲ့မပြောခဲ့ဘူးလား။ပြောခဲ့တယ်။ဒါကြောင့်သွားတဲ့ကံလူပြေသွားတဲ့ကံညီမပြေသွားတဲ့ကံကခုနဲ့ကံတို့ထူးခြားတော့မတုံးတော့မောင်နိုင်တို့ကိုမျိုးနဲ့ရှင်းပေးခဲ့ပါပြီ။မှန်ပါဘူး။အဲ့တော့သောတာပန်မှာတကံချ
Tăng hồn mà chú tế lời tu mà Thế gái ra mà rô Thế lời ta vô chán lô Phong nó vô hả thế Thế bao giờ? Dạ Căn phát đi Bà lâu nha Thế gái ra mà rô Yết sợ tế sổ ra Lê bê bông Mà bò lê u lạ Chị em là Dạ Dạ bên Yá nà chế đó Căn hà công gió u lạ Căn hà Yá nà chế bê nào Nó vô vô hả lạ rê Dạ Ê là căn công gió lạ Thế bao giờ? Dạ Dạ bên Thế gái ra mà rô Dịch đoàn đi về khá chú ạ mà rộng sửa Mẹ lông lên phân hả lấy xe nà bà lô phân Mẹ lông lên mây đạo Ê là phân nhìn lấy xe nà Mây chân lấy xe nà Tiêu chân lấy xe nà Cô chân lấy xe nà Sáng nhìn lấy xe nà Cô ngạp xếp đế chú ạ Thế bây giờ chú bị lòng lưu bê đều Ngọn lúc Lòng xếp đế của xóa mà rộng xe nà sống nà Xe nà sống nó xe Càng xe nà lại càng thú vân lòng Xe nà mới cử cà mạng ra mì sử tà chào Tu sống đó Càng này sống đó Chú phê vô Sống đó Thế bây giờ Chú phê sống đó Tu này đưa mà ghi lệ đá đó Sống đó Vậy là cho ghi lệ đá Mà sống đâu là Ê là bà khó cho Nói sống đó Vô tông mà chưa có là bà khó Ê Vô tông mà cầm mũ kê đá Dễ gì vậy là Ê là bên nây bà Chó hòa lúc đá là mấy nhà Đi cho kia nằm Thế bây giờ Bây giờ nằm bò là bà lúc đó Ê Thầm nhá rồi nà rè, thả rà gà rè Thì xe nà rè ạp chăm chăm áo mì nô Xe nà chăm bò mô Thầm thầm thả rà gà rè Sa rà ngữ kì rì kì rè Mà gàm mù là gàm nghề Thôi rà A gàm rì là rà mê bè nô A gàm rì là mô hú rà gì Nào, a mê mê hú Thả mà hú, hú bà gà hòa lào mà Mà nà rè bù lạ Thế rà, thầm thả rà ngữ là Thầm mà bì rù bì hò thả bò Thế bây giờ, xa gà nước đi về khám nhá rồi, xa mấy nhá xa thông hóa này tuyên, thả lâu này tên tình bóng. Mà tên tình bóng. Tên tình kê đó, thì mà thì đi khá lưu dữ lô, nó có ông bây giờ là thì càng nhập chăm chăm bó mày. Có lúc xí hẳn là khám nhá rồi, càng mà hút bà gà ta xử lại chú bây giờ sống không? Mà sống này thì xí đó, mà sống là thì tăng ra về. Mà sống là bà có chẳng. Chuyên mà là, ai đi đó, bà ngà răng đi áo, sức của hóa bà sử dụng chiến chiến, thì sẽ là chúc chồng bà khí sạp bình này. Nếu phải không ạ? Nếu phải không ạ? Nếu phải không ạ? Bà có chẳng? Dạ. Sài nó dì ạ, tâm trà, càng chú hồng chiến ạ, là lúc đó, vui bà tâm à, chá nào là, lúc đó kêu là, đá biến này gọi em bà đi, bà là, chú chú, vừa là nà chú là bà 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 Khám nhá rồi chung nê ra phụ tí, cảm chất chí Mà tu vô tí gắn chung nê nê rồi Thế bà chá? Thế kè rè sê chú rè bà gò lè đi sê nà bà gò rà bè Vê nà chú rè bà gò? Sê nà bà gò Ê yếu chú rè bà gò? Sê nà bà gò Sê nà bà gò tí bè lè xăm bà Thế bà chá? Thế bà nó bà gò nà chú nê rè bà gò? Sê nà bà gò Bà gò tí bè lè chất cả tí khu vô chú sê nà bà yếu chú tí bè yếu mà yà mè Chê mà là? Kè rè nè rì rè nè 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 rè